มิงลาวาชินทีนี้ก็ DWN Production เนี่ย DWN Dance Academy တို့ collaborate လုပ်ထားတဲ့ program လေးရဲ့ episode 2ပဲဖြစ်ပါတယ်ရှင်ဒီနေ့ interview မှာပါဝင်သွားမဲ့ teacher ရာတော့ teacher crown နဲ့ teacher စီစာပဲဖြစ်ပါတယ်ရှင်ဟုတ်မင်္ဂလာပါရှင်မင်္ဂလာပါမင်္ဂလာပါဟုတ်ပထမဆုံးအနေနဲ့ teacher အကြောင်းလေးနဲ့ပတ်သက်ပြီးပြောပြပါအောင်ရှင်ညီမနာမည်ကတော့ crown ပေါ့နော်နာမည်ညီမနာမည်တတ်ဖို့အောင်နာမည် stage name နဲ့အကလောက်ကမှာတော့ crown လို့ခေါ်ပါတယ်အကြောင်းကိုပြောပြရမယ်ဆိုလို့ရှိရင်တော့ညီမကအရင်ဆုံးကတဲ့ style ပေါ့နော်အဓိက hip hop ကရယ်ပါဆိုအကျိုက်ဆိုင် hip hop ဟုံးလို့ပေါ့နော်ပြီးလို့ရှိရင် hip hop ပြင်ညီမအဖွဲ့ရှိရယ်ပေါ့နော် dark horse နဲ့လည်း cover dance တွေလည်းကရယ် choreography cover တွေလည်းလုပ်တယ်ပြီးလို့ရှိရင် DW Dance Academy ရောက်တာက68လောက်ပေါ့အရှိအကုံ69အစအဲ့လောက်မှာစပြီးရောက်တာပေါ့နော်ရောက်လာတဲ့ပုံစံကလည်းညီမတို့ dark horse အဖွဲ့ကချမှန်ပါရှိပေါ့နော်ရွှန်းတို့ engine နဲ့တူတူဒီကနေပြီးတော့တီချဲတန်းနေတာတန်းရင်လည်းဒီမှာ scholar ဝင်လျှောက်ဖြစ်တယ်ပေါ့နော်လျှောက်ရင်လည်း scholar တွေတက်ရတာနေအကောက်ပို့ပြီးတော့တေချာတိပြီးတော့ကဖြစ်နေတဲ့အခုထိ professional line နေတည်တက်သွားနေတာဖြစ်ပါတယ်ဒီချဲအနေနဲ့ပေါ့နော်အကောက်ကိုဘယ်ချိန်လုံးကစလုပ်ဖြစ်ခဲ့ရလဲလည်းပြောပြပါဦးရှင်ဘယ်ချိန်ကစလုပ်ဖြစ်တယ်လဲဆိုတော့ကားတော့ငယ်တော့ဟိုကဒီကလျှောက်ကပေါ့ထုတ်နေရပြီးရောပဲအဲ့လိုမျိုး10တန်းပြီးတော့တော့အရန်ကရဟိုဒီတိုင်းဘယ်လိုပြောမလဲဒီတကုံးဆန္နာတို့ဘာလို့မှာ dance box လေးရှိအဲ့လိုမျိုးတော့တော့ကားရကားရနေပြီးတော့အရင်ဆုံးညီမတို့ dark horse မဖွဲ့ခင်ပေါ့နော်အဖွဲ့တစ်ခုရှိခဲ့တယ်အဲ့တော့ကရွှန်းတို့ engine နဲ့အရင်တွေ့ပြီးတော့နောက်ပိုင်းမှကြီးစားောင်းနဲ့လည်းတွေ့ရ dark horse ဖြစ်သွားပြီးနောက်ပိုင်းမှတေချာကဖြစ်တာအဲ့ဒီမှတိုင်ရင်အကဘာလဲဆိုတာဘယ်လိုပြောမလဲညီမတို့ basic ရှိရပေါ့နော် foundation တွေတခြားမသိသေးဘူးမသိတဲ့အချိန်မှာလျှောက်ကရဲမှန်လားမှန်လားလည်းမသိဘူး bounce လဲ down လား app လားမကွဲဘူးအဲ့လိုကရနေပြီးတော့အဲ့လို dark house နဲ့ပေါင်းမိသွားရဲပေါင်းမိပြီးတော့တခြားအကောက်ဆက်လိုက်တာဖြစ်တယ်ပြီးတော့တန်းတန်းနေတက်တယ် scholarship တွေ join နေလုံးဝအကောက်တခြားဆက်ကဖြစ်တာတော့အခုထိဆိုလို့ရှိရင်3-4နှစ်လောက်ရှိပေါ့နော်4နှစ်ကျော်အဲ့လောက်ရှိပါပြီတခြားအနေနဲ့ပေါ့နော်ဒီအကောက်ကို professional lifestyle တကူအနေနဲ့ရွေးချယ်တဲ့အခါမှာရှိခဲ့တဲ့အခက်အခဲလေးတွေလည်းပြောပြပါအောင်ရှင်။ခက်ခဲအများကြီးပဲ။ဟောဆိုအလုံးနဲ့တည့်အတိုင်းဒီမှာကအကောက်ကို professional နဲ့သွားဖို့ဆိုတာပြောမယ်ဆိုနည်းနည်းပြောမလွယ်ဘူးပေါ့နော်။အဓိကတော့ညီမထင်တာတော့ညီမအတွက်ပေါ့ညီမတော့ကတော့အိမ်ပေါ့အိမ်ကမိဘတွေကကြောသူတို့ဖြစ်စေချင်တာတခြားတစ်ခုပေါ့နော်ညီမအမြဲခေါင်းမာရီလို့ထင်တာပဲလို့တော့ဆိုမရအောင်အကလည်းအဲ့လိုကောက်မရအောင်ကောက်အဲ့လိုဆိုကလားအရန်ကတော့သဘောကျတော့ကပဲကခဲကြောင်းလဲစာလဲမလုပ်မလုပ်တော့လို့ဒါပေမဲ့အိမ်ကအားမရအောင်ဘာလို့ဆိုအောင်မဲလို့အားမရအောင်အိမ်ကတော့တိုက်ခင်တာဖြစ်တာပေါ့နော်နင်ကပဲကနေနင်ဒီကတာဘာမှမရအောင်ဘယ်လိုပြောမလဲအမှုပညာနဲ့ပတ်သက်ပြီးပေါ့နော်နင်ဘာမှဖြစ်မှာမဟုတ်ဘူးအဲ့လိုမျိုးပြောလိုက်လေအိမ်ကတော့ပြောတာပေါ့နော်ဆူတာပေါ့အဲ့လိုကနေနောက်ဆုံးအိမ်နဲ့တိုက်ခင်လုံးလုံးနဲ့အခုကတော့ဟေးဟေးဒီလိုဖြစ်တာပါဘီကိုကလုံးဝတေချာကပဲကလည်းအကနဲ့ဒီလိုမျိုး professional သွားလို့ရတယ်အကနဲ့လေအတမွေးကြောင့်လည်းလုံနိုင်တယ်ပြီးတော့ကိုယ်ဝါနာလည်းဖြစ်တယ်ဆိုတော့တက်တည်ပြလိုက်တဲ့ပုံစံဖြစ်သွားပါတော့အဲ့လိုမျိုးလုံးပြလိုက်တယ်ပေါ့အားနဲ့အရင်အခုဆိုလို့ရှင်အဲဘာမှမပြောတော့ဟဲကားကလည်းကိုကလည်းမြင်နေတာ ਉਹ မြင်နေဆိုညီမတို့ဒီအဖွဲနဲ့ကားတာတွေရောပြီးတော့ DWN နဲ့ကားတဲ့အချိန်မှာလည်း overseas ပွဲလည်းတော့ပြိုင်ပြီးတော့အမေကဒါကိုမြင်သွားမြင်တော့အော်ဖြစ်ထွန်းတာပဲလုံနိုင်တာပဲဆိုပြီးအားနဲ့ဒီလိုရှိဖြစ်တာပေါ့နော်ခက်ခဲအဓိကအိမ်နဲ့အနှောက်အယှက်နည်းနည်းဖြစ်တာပေါ့အိမ်ကလူကြီးတွေနည်းနည်း old school ဖြစ်တော့တိုက်တော့သဘောမကျဘူးအခုကတော့အဆင်ပြေသွားပါပြီနည်းနည်း overcome ဖြစ်တိုင်းတခြားအနေနဲ့ပေါ့နော်အခု DWM မှာဆရာအနေနဲ့ပြန်လုပ်နေရပေါ့နော်ဘယ်လောက်ကြာပြီလဲမသိဘူးရှင် on စတာက December လကုန်အဲ့လောက်ကစဆော့အခုဆိုရင်6လရှိDWM မှာအခုတင်နေတဲ့အတန်းကြောင်းလေးလေးပြောပြပါဦးရှင်အခု DWM မှာအဓိကအနေနဲ့တင်တာက Junior Basic Weekdays ပြီးလို့ရှိရင် Kick Class ပေါ့နော်တော့3နှစ်ကနေပြီးတော့8နှစ်9နှစ်အတွင်းကလေးတွေအတွက် kick class ပေါ့နှစ်တန်းတင်နေပါတယ်အခုပေါ့နော် teacher စီစာရော teacher crown တင်နေရဲ့ kick class တွေအကြောင်းလည်းပတ်သက်ပြီးလည်းပြောပြပါအောင်ရှင်ဟုတ်ကဲ့ညီမတို့နှစ်ယောက်အတူတင်နေရ kick class ပေါ့စနေတင်ခုနေမှာစီစာနဲ့တယောက်တစ်လက်စီတင်နေ weekday မှာဆိုလည်းတင်းလာပေါ့တော့တယောက်တစ်လက်စီတင်နေပေါ့နော်ကလေးတွေတင်တဲ့အခါမှာဘယ်လိုမျိုးအခက်ခဲရှိလဲဆိုတော့နှစ်ယောက်ကတုတ်တွေ့ရတဲ့ကလေးမတူးနော်တင်းနဲ့လိုက်ကလေးလည်းမတူးပြောတယောက်နဲ့တယောက်လည်းမတူးသူအဲ့ကလေးတွေကိုရောင်းရအောင်ဘလိုပြောရမလဲသူတို့မှာရှိနေအစွဲတွေဇာရိုက်လေးအဲ့လိုသူတို့အကျင့်နဲ့တယောက်တည်းတကယ်မတူအချိန်လည်းမတူခလေးလည်းမတူတဲ့အခက်ခဲရနှစ်ယောက်မတူတော့တယောက်ချင်းစီပြောပြတာပို့ပြီးတော့အဆင်ပြေမယ်ဆင်စီစာရင်ပြောလိုက်ပါအာဇာတာခလေးနဲ့အရင်နဲ့ကလည်းရင်းနေနေမရှိဘူးပေါ့နော်အနီးနားမှာလည်းခလေးမရှိတဲ့အခါကျတော့ဆက်စတင်ရင်းတော့ကတော့အဲ့လိုခလေးကိုဘလိုကကိုယ့်စီမှာအာရုံရှိအောင်ဘလိုလုပ်ရမလဲဘလိုနေရမလဲဆိုတာအဲ့ဒါအရင်ပေါ့နော်အရင်လေ့လာခဲ့ရတယ်ပေါ့နော်ပြီးလို့ရှိရင်တယောက်နဲ့တယောက်ကလည်းခလေးတယောက်နဲ့တယောက်ကလည်းကင်တွယ်နေမတူဘူးပေါ့နော်တယောက်က
ียวสุดช่วยยายเดียวสุดเหนียวปีนยายอะไรอยู่เลยเฮียวเนาะทำไมจ้าไล่ขาดเราเลยซึ่งปีเราปีเราไว้การเดินนี่เลยตีอะไรบ่เนาะเป็นคลีอะไรนอกไปปุบปุบโยลาใจบ่เนาะทำไมอัดติดลีอะเนเน่มาตีดีคลีลีลีอัดติดยาวไหลคลีลีจ้าเลยเนเน่สับโยลีลาของเราเนาะอะไรอยู่เลยใช่ปะครับยูนามิเบลูคอลเล่คลีปังซีแต่พวกเราชิวายเลยไม่มีชาวเน็คนชาวเน็อ๋อดีแต่มาตั้งไงเจนี่ในกาล่ะเปียวล่ะเปียวเลยเปียวล่ะดีแต่มาแต่เปียวเลยคุณลูกพี่เป็นลูกเจสุตมาเนาะมามาตาตาอะคุณตีนี่อ่ะเหรอดีเจสีซาเย่คิกคลาสเป้ผิดไปสิคาเลจ้าก็เช่นช็อกโกแลตสุดเช่นยี่ห้อจะมาสุดเช่นบลูเบอร์มาช็อกโกแลตเลยสิตัวสวยสิอ่ะตะเช่นสวยสิอ่ะวะเนาะดีตะเช่นเนี่ยมากาเช่นนะไอ้หัวตะเช่นสุดมากาจะมาจับทายเนี่ยรู้เปล่าสิไอ้จ้าเองตัวรู้ตัวว่าจ้าลีเนี่ยลูเนาะตัวว่าจ้าลีเนี่ยลูสวยขอไปมาบางทีสวยอาจจะได้คลีสิบางทีสาวลีเลยไปแล้วถ้าลีสวยไรเนาะตัวเนี่ยเปย์ลีเลยว่ะละบ่ถ้าลีสวยเปย์เนาะเช่นเนี่ยเปย์ตะเช่นเนี่ยกาเปย์ไหมจ้าเด็ดตะเช่นเนี่ยแทกกาเปย์ไหมดามะดีตะเต็มตะเช่นเนี่ยกาเปย์อ่ะไหมบ่ตัวเนี่ยไอ้ลูเปย์อยู่ลีดิตัวเนี่ยหญิอ่ะบ่ดีกาชะลีเนี่ยจ้าคลีสวยแต่ไม่ตัวรถเสร็จมาพิชินาตะคู่ไปสิลูจี้หลุมพยายามไม่หนีดีหาไปตีดีเฉยมาดาวไปเอ็นจอยเดอะโมเมนต์ซะไอ้ดิเฉยมาพิชินาหาลูไปลงไปเลยแล้วสิตัวรถเปล่าล่ะอะจ้ะไอ้ลูหนีไปเลยตัวรถเนี่ยตัวรถไปนั่งท่องไปเลยพี่ตัวรถไดสกาไล่เปล่าไปคาจังตะเงินชิ้นหลุป่าวอ่ะเนาะกัวเสียมาหอบไปแม้แหละตัวรถเนี่ยจ้ะไอ้ลูติเชยซุบิ้วตั้วไปบอสตั้วแล้วไม่อ่ะตัวรถไอ้ลูเนี่ยเต็มจัดอันเนี่ยตะเงินชิ้นมาป่าวอ่ะปูเส้นไปตะเงินชิ้นมาฮ่าล่ะไอ้ไอ้ลูเนี่ยตัวตะเงินชิ้นหลุหนีไปแล้วสิอาเส้นพี่ว่ะมิมินามิเบลูขอเลยเฮลี่มิมิกูตาเปล่าชีวิตเลยงั้นเนี่ยมิมิดีมาตั้งเนี่ยเปล่าจ่าวิเนี่ยมิมิดีแต่มาตั้งเนี่ยเปล่าจ่าวิจ่ายีจ่ายีชีวิตละอ๋อดีแต่มาตั้งละเปล่าละเปล่าเด้มิมินามิเบลูขอเลยยังไม่ดีอ่ะมิมิกูตาเปล่าชีวิตเลยคนเนี่ยคนเนี่ยมิมิดีมาตั้งเนี่ยเปล่าจ่าวิดีแต่มาตันเนี่ยตันเนี่ยทำชิวป่ะอ่ะสุดตั้งเงินเจนี่เลยอายยานี่มาป่ะมิมิตีแต่มาแต่อะไรเปล่าล่ะเปล่าเด็กคุณลูกพี่ไปลงมาเจสุดแต่มาเนาะอ่ะสุดที่เชนนี่จะดูไลค์กันแล้วเนาะคุณเต็นี่ร่ารอที่เชนคราวเย่กิสคลาสดีเว็บพี่ไปใช่ไหมจะนั่นเองสิเนาะอาจารย์เนี่ยยောက်ไล่2ฉิงแล้วก็เนเน่นี่จองกัดเนี่ยไอ้แก้จี้อ่ะก็ชื่อだแม้3ฉิง4ฉิงแล้วสมมุติว่าเนาะลงอ่ะเสร็จได้จ้ะไว้เสร็จได้จ้ะไว้แล้วตรุดิมาเปียวไว้ไอ้อะอะแทปูบิกาวเนี่ยคอนเนคชั่นเนี่ยตะเงินจีนอย่างไว้ตรุตะคายเจบัสชั่นนี่ไปผิดตัวผิดตัวแล้วลงว่าลายไปลงว่าไม่เป็ดတော့อาจารย์ลงว่าลายไอ้หลุคลีป่ะคลีกระตันแล้วไอ้หลุป่ะเว้ยคลีเนเน่หี่อ่ะแล้วตรุโกเปียงทับไปอ่ะตรุเนี่ยแหละเอนจอยเพียงนี้ไปอ่ะป่ะทีกะคุณลูกพี่จาไปลูกติเชรุเจสุติมาเลยชิโอเคเจสุติมาเลยดีต้าเล่ดิโหสึกวินซาเลยဆိုရင်เนาะ DW Dance Academy อ่ะยังเกမျိုးเนี่ยจောက်กုံးมาရှိပါတယ်ရှင် Dance Workshop မြန်မာ page ကနေလဲစုံစမ်းလို့ရပါတယ်ရှင်เจสุติมาเลยရှင်